ပြီးခဲ့တဲ့ဇွန်လ3ရက်ကြာသပတေးနေ့မနက်ပိုင်းကစကိုင်းတိုင်းမုံရွာမြို့ချင်းနှင်းရတနာဇီးသစ်ကြီးမီးလောင်ကျွမ်းခဲ့ရမှာကျက်သိမ်းပေါင်း 1656 သိန်းလောက်ဆုံးရှုံးခဲ့ရတယ်လို့မုံရွာဗဟိုမီးသက်ကခန့်မှန်းပြောဆိုလိုက်ပါတယ်။မနက်3နာရီခွဲကနေမနက်10နာရီခွဲအထိလောင်ကျွမ်းခဲ့တဲ့အဲ့ဒီမီးကြောက်မပီးငချောက်ဆိုင်တွေ၊ရွှေဆိုင်တွေ၊အထည်ဆိုင်တွေ၊ဖနက်ဆိုင်တွေနဲ့အထွေထွေစားတောက်ကုန်ရောင်းချတဲ့ဆိုင်ကံပေါင်း406ခန့်ပျက်စီးဆုံးရှုံးခဲ့ရပါတယ်။ငိမ့်တာတော့10နာရီခွဲပါဆုံးရှုံးတဲ့ဘဝ1656သိန်းဘူးပါခင်ဗျာချင်းတွင်းရတနာဈေးကြီးဟာမြို့လက်ကောင်လမ်းမကြီးဖြစ်တဲ့ဗိုလ်ချုပ်လမ်းမရဲ့အရှိတ်ဘက်ခြံလေရက်ကွက်နဲ့အနောက်ဘက်ခြံဖျားကြီးရက်ကွက်တို့မှာပိုင်းနှစ်ပိုင်းခွဲတိစောက်ထားတာဖြစ်ပြီးဆိုင်ကမ်းပေါင်း1006ခန့်ပါဝင်ပါတယ်အခုမီဟာအရှိတ်ဘက်ယုံမှသာလောင်ခဲ့တာဖြစ်ပေမဲ့အနောက်ဘက်ခြံဈေးယုံကိုပါပိတ်ထားလိုက်ရတယ်လို့ဆိုပါတယ်ဒီရတော့ကုံမျိုးစုံကုံရောင်းနဲ့ဆိုင်ပြောပါဆိုင်နေပါလဲဆိုတော့အတိအကျမသိရသေးဘူး။ထဲလိမ့်ဆိုင်လည်းကြီးရငချောက်ဆိုင်လည်းကြီးရပေါ့နော်။အကုန်လုံးက1106ခန်းရှိရချင်း406ခန်းလောင်သွားပါလေ။မီးလောင်ရာကိုဘုံရမြို့အနီးပတ်ဝန်းကျင်မြို့တွေဖြစ်တဲ့စားလင်းကြီး၊ပလဲ၊ညင်းမူ၊အလုံးစတဲ့မြို့တွေကမီးတက်ကားတွေလည်းပူပေါင်းကူညီဖို့ရောက်ရှိလာတာကြောင့်မီးတက်ကားပေါင်း39သီးနဲ့ဝိုင်းဝန်းနှိမ့်သက်ခဲ့ရပါတယ်။လျှက်စစ်ဝါယာရှော့ဖြစ်ရာကစတင်လောင်ကျွမ်းတာဖြစ်တယ်လို့ဈေးလုံညုံကြီးတွေကယုံကြည်နေပြီးဘ ഹു မီးသက်ကလည်းအင်ပါတာကနေရှော့ဖြစ်ပြီးစတင်လောင်ကျွမ်းတာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။အခုနှစ်ထဲမှာပဲမြမပြည်အတွင်းကြီးမားထင်ရှားတဲ့ဈေးကြီးတွေမီးလောင်မှုဇက်တိုက်ဆိုသလိုဖြစ်ပေါ်ခဲ့ပါတယ်။ဖေဖော်ဝါရီလတုန်းကစိုင်ကန်ပေါင်း652ခန်းမီးလောင်ဆုံးရှုံးခဲ့ရတဲ့ရန်ကုန်တင်ငန်းကျွန်းဈေးမေလ24ရက်နေ့ကစိုင်ကန်ပေါင်း845ခန်းနဲ့ငွေချက်ကလေးပေါင်း2090ကျော်ဆုံးရှုံးခဲ့ရတဲ့ရန်ကုန်မင်္ဂလာဈေးနဲ့အခုတခါမုံရွာမြို့ချင်းတွင်းရတနာဈေးသစ်ကြီးတို့ဖြစ်ကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ။